Hi အားလုံးပဲမင်္ဂလာပါခင်ဗျာ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါရစေ။ဒီအတွက်နောက်ဆုံးအနေနဲ့ကြည့်ရမယ့် video လေးကတော့ဘောမာရီရဲ့ခြေကခန့် view တွေဖြစ်ပါရနော်။အဲ့တော့ဒီဘောမာပေါက်ကရုံးရဲ့မပူတူရဲ့ဒီကြော်ဆိုးပုံတော့ဘယ်လိုမျိုးတွေသူတို့ခြေခွဲလဲဆိုတဲ့ဟာကိုကြည့်ရမှာဖြစ်ပါရနော်။အဲ့တော့ဒီမှာကျွန်တော်သတင်းတွေကိုအထူးစစ်ဆေးပြီးတော့တင်ထားဖြစ်ပါရနော်။အဲ့တော့ဒီဘောမာတယောက်ဖြစ်တဲ့ဒီပေါက်ကိုရောပါနော်။ဒီမှာသူ P26 ကိုစကားစဒီအရာရှိတွေကအရေးယူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်မကြင်မနဲ့ဖြစ်နေတဲ့ video file လေးရဲ့နောက်မှာမပူတူကလည်းပါနော်။သူ့အနေနဲ့သူပါနော်။ဒီ found true နေတဲ့သူ့ရဲ့အဆိုးရောက်သူပြန် found true တဲ့ video လေးရဲ့နောက်ဆုံးမှာတော့ကြော်ဆိုးဦးကပါနော်။စူဂျေးထုတ်ခံလို့ပါနော်။အဲ့ဒီ video file လေးကျွန်တော်ကြည့်အောင်ဖြစ်ပါရနော်။ဟုတ်ကဲ့ကျွန်တော်တို့သွားပြီးမှ reaction လုပ်ကြည့်လာအောင်နော်။ရှင်များအလုံးမင်္ဂလာပါဗျ။โอเคမျက်နှာတော့တိတ်မကောင်းเนาะငုံမဲ့ဖြစ်နေတယ်။ဌာနဆိုင်ရာဝန်ထမ်းများအလုံးဘွန်တော်ပြည်ကအကြီးကဲများအလုံးမင်္ဂလာပါလို့ပေါ့တော့နှုတ်ခွန်းဆက်တာပါလေဗျ။ဒါတော့ဥစဉ်တော့ကတော့ဒီနေ့နှလုံးသားတွေကနှစ်နှစ်ခါခါသွားတာပါဗျ။เนาะအောက်လေတာဘွန်တော်ပြည်ကတွေဘုရောဥစဉ်တော့အပြစ်မပြောလို့ပါဘူးเนาะ။ဒါကတော့ဥပဒေနဲ့မကင်းလေဥစဉ်တော့လူတွေဖန်ခံမှာဆိုလဲဥစဉ်တော့တဘောပေါက်ပါတယ်နားလဲပါတယ်။ဒါပေမဲ့အချိန်ခါတော့ကြည့်တင်တယ်လို့ဥစဉ်တော့တော့ဒုံတက်ချင်ပါတယ်။ဒါကြီးတို့တွေကအထက်အမင်းရအထက်အမင်းရသူခန်းတယ်သူတို့ကလေးတွေကရှေးတန်းမှာသွားပြီးမှအသက်ပေးရတယ်ရှေးတန်းမှာသွားပြီးမှတိုင်းလေးနဲ့ဗလာတရဏာတို့ထမ်းဆောင်နေရတယ်ဗလာလေးပြည်သူစစ်အများစုကြီးရှေးတန်းကိုမတိုက်ဘူးတဲ့မရောက်ဘူးတဲ့ပြည်သူစစ်တို့တဦးမှမရှိဘူးဆိုတော့လေဒါကြီးတို့တဘောပေါက်ဆစ်ချင်ပါတယ်ဦးစင်းတို့တွေပျော်လွန်းလို့တိုက်ချင်လွန်းလို့စစ်တိုက်ချင်လွန်းလို့စိတ်ပျော်ပျော်ချင်လွန်းလို့ရှေးတန်းကိုသွားနေကြတာမဟုတ်ပါဘူးဒါလည်းတဘောပေါက်ပဲเนาะဒါမနေ့က12ရက်နေ့ရပါဘောเนาะ12ရက်နေ့ချောလာပါနော်24ဖြစ်သွားတဲ့ကာဒီဦးဇင်းတို့ချိုင်းဒါသာနဲ့မှလို့ပြောရမယ်ထင်တယ်ဗျာနော်ပါတစီဖမ်းလိုက်တယ်စကားစီလာတဲ့ကလေးကရဲရဲအဲ့ပေါ်မှာရှေတန်းအတွက်တို့တို့ရိတ်ခါပို့ပေးရမယ်အဲ့ပေါ်မှာယူနီယူနီဒီကိုင်းနေလဲပါတယ်ယူနီဖောင်းနေလဲပါတယ်ဝတ်သွားလဲဝတ်တော့တို့တို့လိုက်ပြီးမကားနဲ့စီစဉ်ပေးရတယ်တိုက်ချိန်မှာခင်ဗျားတို့ကားကိုဖမ်းလိုက်တယ်တောင်းတောင်းမှန်မှန်ပြောတယ်ကျွန်တော်တို့ဒီမှာပြည်သူစစ်တွေကမယ်ရာပဲခုသွားမှာပါဒီမှာမယ်ရာပဲခုသွားမှာဖြစ်နေတဲ့ကြောင့်ဒီမှာပြည်သူစစ်ကားလဲပါပါတယ်ဆိုရင်မကတ်ထုတ်ပြတယ်နောက်ထုတ်ပြတယ်အပြုစေကောင်းဆောင်ကိုတိုင်ကလည်းတောင်းတောင်းမှန်မှန်နဲ့ဆက်ပြတယ်။ဖမ်းရင်ပြန်လာမှဖမ်းမှာအေးစေဖမ်းမှာရေးကြီးနေတဲ့အချိန်မိုးကြောင့်မှာအေးစေစေပြောတယ်။ဒါပေမဲ့ခင်ဗျားတို့တွေမရဘူး။ပြုစေမကလို့ဘာပဲဖြစ်ဖြစ်တဲ့အထက်အမင်းရဖမ်းတာတဲ့။တိုင်မှုကတော့ဖြစ်ရင်တော့ဖမ်းမှာဆိုတော့တော်တော်ကြီးတက်တီကောင်းတယ်ပြောအောင်ပါနော်။ပြုစေဟိုဟာဒီအဲ့ဒါမှာဦးသိန်းတို့ဒီဥကြော်ကြော်ဝေကနေပြီးမှလှမ်းပြီးမှဆက်တယ်သူဖုတ်ပေါ်ကနော်။မွန်တော်ပြီးတော့ထွန်းထွန်းဦးလာကိုထွန်းထွန်းလာဆက်တော့တွစ်ပေးလိုက်ပါလို့မွန်တော်ပြီးကအဲ့ဒီကပြောတာတော့မဟုတ်ပြီတွစ်ပေးမယ်ဆိုရင်တော့မလိမ့်တဲ့ဘက်နဲ့အော်ဘယ်နဲ့လဲလာခဲ့ဆိုကားမောင်းပါသွားတဲ့အချိန်မှာခင်ဗျားတို့ခါတဲ့လမ်း90မှာခါတဲ့အမှုဖွင့်လိုက်တယ်အမှုဖွင့်လိုက်တယ်ဒီအရင်ရက်တွေမှာလည်းပြည်သူစစ်ကားတွေကိုလည်းရွေကြက်ရှိရှိဆိုင်တယ်အပေါ်မှာကြည်ကားပါတယ်ဟိုတလောကဖမ်းတာဆိုပကောက်အောင်မှာလက်နဲ့တရောပါတယ်သူတို့တွေဒီတော့သွားတဲ့လောကကိစ္စနဲ့သွားတဲ့အချိန်မှာကဲဒါခေါင်းဆောင်ကိုတိုင်းဒါကိုနေမျိုးကျော်ကိုတိုင်းခင်ဗျားတို့ရုပ်ထီလမ်း90တွေလိုက်ရှင်းရတယ်နော်လိုက်ရှင်းရတယ်အဲ့တော့ဦးစင်းတို့ကမပြောချင်တာလဲဆိုရင်အထက်အမင်းရဆိုတဲ့အဲ့အထက်လူကြီးများကိုပြောချင်ပါတယ်အဲ့တော့ပြည်သူစစ်တွေဒါမစည်းနဲ့ကွာငါတို့ဌာနဆိုင်ရာဝန်ထမ်းနေလဲငါတို့လုံးဝမစည်းဘူးငါတို့ဝန်ထမ်းနေလဲလုံးဝမစည်းပြည်သူစစ်တွေမစည်းနဲ့ဆိုင်ခဲ့ဆိုင်ရတော့အသက်တော့အသေးမခံနိုင်ဘူးတခါတည်းတနက်တွေပါလေကိုပြန်သိမ့်မလိုက်အကုန်လုံးပြန်သိမ့်မလိုက်မင်းတို့ပြည်သူစစ်တွေမရှိလဲဘာဖြစ်ဘူးဆိုပြန်သိမ့်မလိုက်တာဝန်ယူမှုတာဝန်ခံမှုဒီကားလောက်ကမှတော့မရှိဘူးဘလို့မပေးနိုင်ဘူးအဲ့လိုမှတာဝန်ယူမှုတာဝန်ခံမှုမရှိဘူးဆိုတော့မော်တော်ပြီးကဲချူကဆက်ပြီးလူဝဝနေဝယ်မော်တော်ပြီးကဲတိုင်းကိုမပြောဘူးနော်မော်တော်ပြီးကဲတိုင်းလူကြီးတိုင်းကိုမော်တော်ပြီးကဲတိုင်းကလည်းအထက်ကအမေရလောက်ရတယ်အထက်အထက်အမေရဆိုတဲ့သကလုံးကြီးကတော့ဦးစင်းတို့ကမကြိုက်ဘူးပေါ့ဗျာမကြိုက်ဘူးမကြိုက်ဘူးလောလောဆယ်ဥပဒေစည်းကမ်းနဲ့အကုန်ဖမ်းတယ်ဆိုလဲအကုန်နာလိုက်ဖမ်းပလိုက်ဖမ်းလိုက်အေးတာပဲနော်ဘယ်သူမှမစည်းနဲ့အကုန်လိုက်ဖမ်းပလိုက်ဖမ်းဖမ်းပြီးစကြွပါမယ်ပို့ဆိုင်ကနေတော့တွားလို့မဖြစ်ဘူးဆိုင်ကနေတွားရင်ပြစ်တတ်ခံမှာဆိုင်ကနေမှာတက်အမခံဆိုင်ကနေတွားလို့မရဘူးခြေတန်းကိုလိုင်စင်ကားကြီးနဲ့တွားပါမယ်ဆိုလဲလိုင်စင်ကားကြီးနဲ့ခြေတန်းကိုတွားလို့မဖြစ်ဘူးအဘရောဆိုတော့ပြည်သူစီအများစုတွေကိုယ့်အိတ်ထဲကစိုက်ကိုယ့်အိတ်ထဲကအိဆိုင်လူမိုက်အများစုပဲတကယ်တိုင်းပြည်နဲ့ဘာသာသာနာကိုချစ်တဲ့တော့ကြောင့်ဒီချိန်မှာတခါတလေဩဒီပြည်သူစီကားတွေကိုရွေချက်ရှိရှိဖမ်းခိုင်းတဲ့လူတွေဖမ်းတဲ့လူတွေကပြည်သူစီတွေကိုမလိုလားလို့ဒါမှမဟုတ်ဖေးရဲသီးတွေလားလို့တော့ဦးစင်းတို့ကမေးပြောရမလို့ဖြစ်နေတယ်ဗျပြောရမလို့ဖြစ်နေတယ်အဲ့ဖမ်းစီးတဲ့လူတွေမိန်ပေးတဲ့လူတွေမိသားစုတွေသူတွေသူမတွေအမျိုးတွေအားလုံးကဒီမရေရာတို့တရက်ကုန်းတို့တွေမှာသွားရောသွားဘူးတလားလာရောလာဘူးတလားသေရောတိုက်ဘူးတလားလို့မေးခွန်းထောက်ရမလို့ဖြစ်နေပါတယ်နော်မေးခွန်းထောက်ရမလို့ဖြစ်နေပါတယ်စီမဲကမ်းမဲစီမရှိကမ်းမရှိမောင်းတယ်စီမရှိကမ်းမရှိလုတ်တယ်စီမရှိကမ်းမရှိပြည်သူကိုအနိုင်ကျင့်တယ်ဆိုရင်နေရာရနာခင်ဗျားအေးယူပြီးနေရာရထောင်ချပလိုက်အဲ့ဒါကဆောရကတော်တယ်ဆိုခင်ဗျားတို့ဘက်ကနေကျုပ်တို့လိုက်ပေးဦးမယ်အခုကကြဝင်းမချတာတခုပဲရှိတာနော်မင်းကတောင်းမှန်လိုက်တယ်အခုကခင်ဗျားတို့ကတော့အခုမင်းကဂျီတူးလဲဖုံးဆက်တယ်ဗျာအာဒါပြည်သူစစ်ကပါပြည်သူစစ်ကဟိုကဖြစ်တော့ဟာဒါလို့ဖြစ်တော့တဲ့ဂျီတူးစစ်တယ်လဲခင်ဗျားတို့တွေလက်မခံဘူးလက်မခံဘူးလက်မခံ
ကဲဒီဘာမဟုတ်တဲ့ကိစ္စကိုကဲတိုက်မှုဆိုတာလည်းလှုပ်ရှုပ်တယ်တိုက်မှုဆိုတာလည်းလှုပ်ပေါင်းမှမတိုင်းလုံးရအတွက်လုံနေရဒီကိစ္စအသေးခွားလေးကိုကိုတိုင်းမှုဒီတင်ပြတော့တိုက်မှုရဲ့လွတ်ပြေစမှာလွတ်ပြရဆိုတော့ကဲခင်ဗျားတို့ရောမနစ်နင့်လာတာပဲအဲ့တော့မလောက်ကြပါနဲ့အေးစစ်စီကန်းနဲ့စာနဲ့ထုတ်ခိုင်းလိုက်ပါဒီပြည်သူစင်ကားတွေဖမ်းမယ်ဖမ်းမယ်ဆိုလို့ရှိရင်ပါရက်စာတန်းနဲ့ကြာကြာလန်းလန်းထုတ်လိုက်ပါအဲ့ချင်းချင်းနေနော်အများစုကလူခေါင်းဆောင်ပိုင်းဆိုင်ရာကဒါချင်းမဲ့အနေမဲ့ပိုးမဲ့အိမ်မဲ့မဟုတ်ပင်မဲ့တန်းနဲ့အောက်လက်လက်သားတော်တော်များများကစကားစားဖွဲ့တယ်တွေးပြက်နေပြီနော်သူပြည်သူစစ်တော်မှမယုံတော့လုံးဝသက်ဆိုင်ရှိတဲ့လူတွေမဟုတ်ပါဘူးချမ်းသာတဲ့လူတွေမဟုတ်ပါဘူးတကယ်ကိုတိုင်းပြည်နဲ့ဘာသာသာနာကိုအမှန်တကယ်ချစ်တဲ့အတွက်ကြောင့်ပြည်သူစစ်လုပ်နေရပါအခုတို့ရှင်ဒီအန်ဒူဝန်တိုင်ရင်မှုဖွဲ့စည်းရတဲ့ပြည်သူစစ်ရ800ရှိသွားတယ်800ရှိသွားတယ်အဲ့ဒီ800ကိုခင်ဗျားတို့စစ်စစ်လုံးညီညွတ်တွေနဲ့ကောင်းဆောင်ပိုင်းတွေဆွံ့နေပြီမှဘယ်နေရာကိုလွတ်မလဲဟုတ်လားဘယ်နေရာကိုလွတ်မလဲဒီမင်းကြီးဖြစ်တဲ့နေရာတော့အင်အားဖြစ်မလားလုံလောက်လောက်လောက်ဖြစ်လို့ရတဲ့အရာကြီးတိုင်းပဲဗျာချစ်ကိုကဒီဟာတွေကိုထိမ့်တက်ဖို့ပဲဒလိုကြီးသာဆိုရင်တော့ပြည်သူစိတ်လိုက်ကြပါမှာဒလိုကြီးသာကားတွေဖမ်းလဲဒလိုကြီးသာခင်ဗျားတို့နိုင်လို့ပြည်သူထုတ်တယ်ဆိုရင်တော့မလိုအပ်တာတွေဖြစ်လာမှာဘာဖြစ်လို့လဲဆိုတော့လာကပေးထားလဲမဟုတ်ရွှေရက်ရောက်မှလာကဆိုတာရတဲ့နေရာမျိုးတရားလိုနေရာမျိုးတော့မှတရက်မှ900တရက်900ဆိုတာရှားတာခဲင်းနဲ့ရမဟုတ်ဘူးအဲ့တရက်900မဲ့လို့လဲလုံနေတဲ့လူတယောက်မှမဟုတ်ဘူးအဲ့တော့တမတော်ကြီးကမြောင်းနေတယ်ဒါလေးကိုကြက်ကြက်မက်မက်ဆောင်ရွက်ပြပါအောက်မှာတော့ဘယ်လိုဖြစ်နေလဲဘယ်လိုလုပ်နေလဲဒါလေးကိုနော်အထက်အမိန်ရလို့ပြောတယ်ဘယ်အထက်ကအမိန်ပေးတယ်လို့တော့မသိဘူးတမျိုးနယ်ကိုတစည်းဖမ်းရတယ်ဖမ်းတမျိုးနယ်တစည်းဖမ်းတာဇက်တိုက်ကြီးဒီပြည်သူစစ်တီးရဲ့ကားတွေပဲဖမ်းရတာလားကဲနော်ရုပ်ကပ်ပြီးတော့ပြန်ပြီးတော့ကားတွေဖမ်းလို့မရဘူးဆိုဥစဉ်ကိုယ်တိုင်ဖမ်းပြပါဝန်ထမ်းကားတွေပေါ့များစွာရှိပါဝန်ထမ်းနေစီးတာမနာလို့လို့ပြောတာမဟုတ်ဘူးနော်တခါတလေဒီလိုခါတလေဥစဉ်တို့လည်းခမ်းရတာကဲဒါတော့နော်ပောက်ကူတော့မှသူရဲ့ဘီသူစစ်ဖွဲ့နေလို့စကားစားရင်းနှင်းရေးတွေဖမ်းလို့ပေါ့နော်တော်တော်လေး꽌နေတဲ့ဗီဒီယိုမှဖြစ်ပါရဲ့နော်ဟုတ်ပြီနောက်ထပ်ကျွန်တော်တို့မပူတူဘောမမပူတူရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လောက်နော်မင်္ဂလာပါမြို့တီကိုကျမကမြို့ကနေနေလောက်မေးပြချင်ရှင်ပြည်ထဲကျမကလက်ရှိဆိုတာဘဝဖန်နေဆိုပြီးတော့ကျမကိုမန်ဖီတန်ကြီးတွေကြားနေရတယ်ဟုတ်ဟိုအစွဲတပြားတရားလေးရင်းနဲ့ဂျူတရားတရားလေးရင်းနဲ့ရှိကြတယ်ပေါ့လေအဲ့ဒီခုကမနေဆိုလို့ရှိရင်ကျွန်တော်ဒီမှာကမန့်နေပြပါတယ်နော်ဒီလိုဆိုတော့ကုတူတောင်မယုံရတော့ဘူးလို့ကုတူတောင်ယုံလို့ရပါတယ်ကုတူကဖရဲသီးလေနော်ဟုတ်တော့အငုံမဲမဲဖြစ်နေပြီကြည့်ပါဦးဒါတဲ့အဲဟိုမှာကမ္ဘောဒါးမြောက်ကြီးအင်းဝါနော်ကျမကကိုတက်တဲ့အစိုးရပဲလေကိုထောက်ခံတဲ့အစိုးရပဲလေဆိုပြီးတော့ဘာလို့လို့ဟုတ်တယ်မှန်တယ်ဆိုပြီးလက်ညှိုးထောင်ခေါင်းညှိနေထားတယ်မှာကျမမပါဘူးဒါဘောပြောရမှာပေါ့ကိုတက်တဲ့အစိုးရကိုထောက်ခံတဲ့အစိုးရဘာလို့လို့ဟုတ်ပါခင်ဗျာမှန်ပါတယ်ခင်ဗျာလက်ညှိုးထောင်ခေါင်းညှိမဲ့အထိုင်မှာကျမမပါဘူးအဲ့ဆိုရင်ပြောရမှာနော်လေနဲ့ဘုံကျဲကိစ္စကြီးထည့်ပြောရမှာပုတ်တည်နေသေးတယ်နော်အခုထားပါတော့ကြည့်ဦးဒီဝင်းထောင်းလာစားတိုးပေးလို့ဖန်ခံတဲ့ကိစ္စကြီးအဲ့ဒါလေအော်လေအဲ့ဒါမော်လို့မရအောင်နော်အဲ့တွေမန်လာရှိရင်ထောက်ခံမလို့မလာရှိရင်လည်းပဲဝင်းထောင်းထောက်ပြရမှာဒါဟာအစိုးရနဲ့တူတူကြမှာအပြန်နဲ့ထင်းချောင်းနဲ့ဖြစ်တယ်အဲကျွန်မဒီ2019မှာကျွန်မမြို့တိုင်းစလုပ်တယ်မြေပြင်မှာလုပ်တာနော်မြေပြင်မှာမြို့တိုင်းစလုပ်တယ်2018ထိကျွန်မအလုပ်လုပ်တဲ့ကြောင်းတက်တယ်တင်းနေနေတက်တယ်စားတွေဖက်တယ်ပေါ့2018ကုန်ထိနောက်ဆက်ကောမှာစပြီးလုပ်တယ်နောက်ဆက်ကောကလည်းဒီနေ့ဒီချိန်ကြီးကျွန်မဖြစ်တည်ခဲ့တဲ့လမ်းကြောင်းလေးရှောင်းမှာကျွန်မဖြစ်တန်းခဲ့တဲ့ကာလတာတစ်ခုမှာကျွန်မရှားရွာမှာအဆုံးထိမရှိခဲ့ကျွန်မလိပ်ပြမလုံစရာဘာတစ်ခုမှမလုပ်ခဲ့ဘူးကျွန်မနောက်ကျောင်းမလုံတဲ့အလုပ်တစ်ခုဘာတစ်ခုမှမလုပ်ခဲ့ဘူးကျွန်မမျိုးသားရုပ်ကိုအတော့ချပြီးကိုတို့မရှာခဲ့တလို့မျိုးသားကြီးကျွန်မကြောင့်လည်းမျိုးသားကြီးပုံရိပ်မကြခဲ့ဘူးဆိုတော့နောက်ရရကြတဲ့ခုရလို့မရှိခဲ့ဘူးပေါ့အဲဒါပေမဲ့ဒီတချို့လူတွေပြောနေကြသလိုကျမတို့ရောယုံလို့ယုံမပုတို့ယုံလို့ရပါရောမလားလို့เนาะတချို့ဆိုရှိရကျမတို့ဖမ်းဖို့ဆိုပြီးပြောနေကြရှိရအတော့မရှုံးမိတယ်ပေါ့ကျမတို့ဖမ်းဖို့ရဲ့ဆိုဖမ်းသွားလဲအေးတာပဲလှုံ့ဆော်နေကြတာလေးတွေ့တယ်အုံနဲ့ချင်းနဲ့ပြောနေကြတာတွေ့တယ်ဆိုတော့ကျမမျိုးတွေကကျမတို့ဘယ်လိုမြင်ပါသလဲရှင်เนาะလို့မြင်ပါသလဲမပုတို့ကဖျဲသီးဖြစ်ပါတယ်เนาะဖျဲသီးဖြစ်ပါတယ်အဲ့တော့ဒီ channel ထဲမှာစကားစလူတွေရှိနေတယ်တခါလေးပေါ့เนาะပြောပြလိုက်ပါအောင်เนาะတကယ်ဖျဲသီးစစ်စစ်ပါเนาะဒါကျမပေါ့မှာဘယ်လိုမြင်လဲအထက်မှာတော့မရဲတဲ့ဖျဲသီးပါเนาะဒါလည်းဘယ်လိုမျိုးတတ်မှတ်ထားလဲဘုဒ္ဓလူနာမည်ကြားလိုက်တာနဲ့အမျိုးရည်ရှင်ထဲမှာကျမတို့ဘယ်လိုပုံစံမျိုးနဲ့အတိတ်ပဲလေးဖွင့်လာတယ်ဘယ်လိုပုံစံမျိုးအသိမဲ့ပြုထားလဲဆိုတာလေးတည်ကြပါရဲ့ရှင်ဗမကြီးရင်ယူပြီးတော့ဖြေပေးခဲ့ကြပါဒီခေတ်ကဲဒါရောဘုဒ္ဓရဲ့ဗီဒီယိုဖြစ်ပါတယ်နော်အမသူကဖေးရသည်လို့ဆွဆဲခံနေရပြီနော်သူဘလောက်ပဲလွတ်လွတ်အဲ့တော့ဒါနောက်ပိုင်းကျရင်ဒီသူတို့တွေကဒီရိုးကြိုက်တဲ့အဆင့်ကနေပေါ့နော်နောက်ပိုင်းကျရင်အကုန်လုံးကဒီတွန်းချခံမဲ့လူတွေပါပဲနော်အားလုံးဟုတ်ပြီကျွန်တော်နောက်ထပ်ပဲเนาะဒီမှာကြော်ဆိုးဦးကလည်းဒီမှာသူစူးကြီးထုတ်ခံလို့ဝတ်တာနေတဲ့ပုံလေးဗီဒီယိုလေးတစ်ချက်လောက်ကြည့်တာเนาะဟုတ်ကဲ့ဆက်ပြီးတင်ပြပေးကြပါလေဒါကတော့ကျွန်တော်နဲ့ကိုကျော်မျိုးမင်းကိုသူကမှတ်သားလောက်အောင်ဆုံးမပေးနိုင်ကြတာကိုလေဒီမှာကြက်ငွေတိတ်တောင်ချင်းပြပါမယ်တဲ့ငွေအတွက်ဆိတ်ချပါတဲ့တာဝန်ယူပါမယ်တဲ့ဒီမှာဒီမှာဒါသာသူရဲ့ post ပေါ့ဗျာဒါသူရဲ့ကျော်မျိုးမင်းနဲ့ကျော်ဆိုးဦးတို့ကိုလေမှတ်သားလောက်အောင်ဆုံးမပေးနိုင်သူများကိုလေဒီမှာကြက်ငွေကြက်သိန်းတစ်ထောင်နဲ့ဒ
တာသူစုချင်းမင်းပါဗျာအဲ့တော့ငွေတော့စိတ်ချပါတယ်မင်းတို့လုပ်ဖို့ပဲလိုတာပါတယ်အဲ့တော့အဲ့ဒီလူရဲ့ယောက်ကတရုတ်ပါဗျာတရုတ်တရုတ်အဲ့တော့လူပဲသေးပဲသေးတော့မယ်အခုတည်းအတိတရားမရသေးဘူးเนาะအဲ့တော့အမိမြန်မာနိုင်ငံတော်ကလည်းဘယ်တော့မှဒီလူတွေခြေချခွင့်ရမှာလဲမဟုတ်တော့ဘူးပြီးသွားပြီအဲ့တော့ဗျာဒီလူတွေကကျွန်တော်အများနဲ့ပြောပါတယ်ဒီလူတွေကဒီဗမာစကားပြောတဲ့နိုင်ငံသားတွေသူတို့ကတော့ဗမာစကားတော့ပြောတာပေါ့ဒါပေမဲ့နိုင်ငံသားတွေကအဲ့တော့နိုင်ငံသားတော့ဗျာခင်ဗျာနိုင်ငံသားအလုပ်လောက်ပဲလုပ်မှာပေါ့ကျွန်တော်တို့ကဒီနိုင်ငံသားဗျာကျွန်တော်တို့ကဒီနိုင်ငံသားဆိုတော့ချစ်တာပေါ့ဗျာเนาะသူတို့ကတော့ချစ်ရှာနိုင်ငံသားတော့နိုင်ငံသားစိတ်ပဲရှိတာဗျာเนาะဘောမပြီးတော့ပေါ့เนาะအယူအရင်းလေးကြိုက်ပြီးမှသကုံဟောင်းနိုင်ငံသားကနိုင်ငံသားစိတ်ရှိတယ်ဗျာဒီလိုနိုင်ငံသားတွေကတော့အဲ့ဒါကျွန်တော်တို့မြန်မာနိုင်ငံကြီးပြည်စည်းရပြည်စည်းကြောင်းလုပ်နေကြမှာပဲအဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့ ਨੇ ကျွန်တော်အေးကောင်းတော့ဗျာဘွမ်ဘွာလဲကျွန်တော်တို့မဆူရေးထားတယ်ဗျာသူရဲ့တက်လို့မျိုးတွေလာတယ်ဗျာအဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်ကကြီးရတော်ကြီးနေတယ်ကြီးရတော့ကိုကြီးကိုတော့မသိဘူးအဲ့တော့သူတို့ကတော့ကြီးတော့တထောင်ဒီတိတ်တထောင်ဆိုတော့တော်တော်ကြီးကိုဝမ်းသာတယ်စုကြည့်တုတ်ခံလို့တတ်မှတ်လိုက်တော့ဗျာတိတ်တထောင်တိတ်တထောင်တိတ်တော့ကြီးတက်ပတ်လိုက်ပါတယ်အဲ့တော့ဒီအပိုင်းမှာဆိုရင်လည်းပဲကျွန်တော်တို့ဒါကျွန်တော်လက်ရှိတုံးနေတယ်ဗောကားဗောဗျာအဲ့ကားဆိုတော့လူရအချင်းကြီးပါအောင်ကျွန်တော်တို့အရင်တော့135 130လောက်နဲ့ဝယ်ထားတဲ့ကားလေးပါအဲ့တော့ဘာမှဈေးမရှိပါဘူးအဲ့တော့အဲ့ကားနံပါတ်လေးဗောအဲ့ဒီကားနံပါတ်လေးအဲ့ဒီကားနံပါတ်ကိုလည်းလက်ရှိဒီ PDF တွေရတယ် online မှာတင်ထားကြတယ်အဲ့တော့တို့ကျွန်တော်ဒီမှာပြောချင်ပါတယ်တွေ့တော့မယ် PDF တွေ online မှာတင်ထားတယ်ကျွန်တော်ရဲ့ကားနံပါတ်ကမှတ်ပါတယ်အဲ့တော့ရဲ့တင်ထားတဲ့ကားအမျိုးအစားပြီးကားနံပါတ်အလုံးမှတ်ပါတယ်မှတ်ပါတယ်တော်ပါတယ်တို့တော်ကြပါတယ်တော်ကြပါတယ်အဲ့တော့တို့ရေးထားတဲ့ကားကဲချီကျူးရတယ်နော်ဟုတ်လက်ရှိဒါကျွန်တော်နဲ့ကိုကျော်မျိုးမျိုးတော့ဒါချက်သိကဲနော်ဒါကတော့ကျော်စိုးရဲ့ဘီလိုဖြစ်ပါနော်ကျွန်တော်အများကြီးမပြတော့ဘူးဒါကတော့ကျွန်တော်တို့ရဲ့ကြည်ခွဲခန်းလေးတွေရွှေ့နှုတ်ပြီးတော့ပြတာဖြစ်ပါတယ်နော်အဲ့တော့တို့ရုပ်တွေကိုဒီ channel ထဲမှာရှိရလူတွေလုံးဝမကြည့်ချင်လူတွေရှိတယ်ဗောနော်ဒါပေမဲ့ကျွန်တော်တစ်ခါတလေတင်ပေးရချင်းရတော့ဗောနော်တစ်ခါတကျရင်ဒီလိုဗောနော်တို့အဖအားပြန်စောတဲ့ဟာမျိုးတွေပဲကျွန်တော်တို့ကတီချာလေးရွှေ့ပြီးမှတင်ပေးထားဖြစ်ပါတယ်နော်အဲ့တော့ဒီလိုစာဆုံးကြည့်ပေးထူပဲကျေးဇူးတင်ပါတယ်ခင်ဗျာ